ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။နှွေဦးသတင်းများကဏ္ဍမှကျေဇူးလိုက်ပါရစေ။မိတ်ဆွေတို့အနေနဲ့နှွေဦးသတင်းများကိုစင်စစ်မှတ်ပြက်ကြည့်ရှုနိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလှုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့ကိုမိုက်ကယ်ပေးတဲ့လှုပ်ဝက်ဗီဒီယိုဖိုင်းမနာမမမတဆင့်ဒလန်ဟန်ချင်းဦးစီဘာကြောင့်ရောက်သွားလဲဒလန်မနာမမဖြေပါလေတဲ့ UB မိုက်ကယ်မင်္ဂလာပါရှင်အခုအကြောင်းအရာနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်းကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါအောင်ရှင်ဖက်ဆိုးလိုက်ထဲမှာပဲပေါ့ဟာလာတော့ပေးရလဲကြကြနေတယ်ဆိုတော့လေပိတ်ပိတ်ထားတယ်ဆိုတော့အော်စီကအာကျမနည်းနည်းမေးချင်တယ်ငါအကောင့်ဝဘုတ်ဝိုင်းမထုတ်နဲ့နော်ဝဘုတ်ဝိုင်းမထုတ်နဲ့ငါလည်းအဲ့လိုခွေးချင်းခွေးချင်နေမလုပ်ဘူးဟုတ်ပြီအဲ့နေရပြဿနာဖြေရှင်းတဲ့နေရစကြောင်းမှုရှိတယ်မိုက်ကယ်ရှိတယ်မတ်တင်ရဲ့ဦးဆိုတဲ့အမေသမီးတယောက်ရှိတယ်အော်စီကျမတယောက်ရှိတယ်ကျမတကောင်ရှိတယ်ဟောအားလုံးပေါင်းလူ၃ယောက်နဲ့ကျမတကောင်ရှိတယ်အဲ့ထဲမှာမိုက်ကယ်ကိုစကောင်စီတင်ပေးတလန်းဘာမိုက်ကယ်ကစကောင်စီလာစားယူပြီးတော့တင်ပေးတလန်းလုပ်နေတဲ့ဘာညာနဲ့ဒီဝင်ပြောသွားတယ်ဟဲ့လားနော်ငါဆွဆွပါလားအော်စီကျမအမျိုးမျိုးပေါ့ဒီကောက်တက်ခိုက်သွားတာအဲ့ဒီချိန်မှာငါအဲ့စစ်ကြောင်းကနေပြီးတော့ဖမ်းခိုင်းလာတဲ့ကောင်လေးကိုငါဖမ်းထားတယ်သူကိုယ်တိုင်ကလည်းဝင်ခံထားတဲ့စစ်ကြောင်း၃ကြောင်းရဲ့ငွေလိမ်ထားတယ်သူခြံနေပါလေပေါင်ပြီးတော့သူပြန်ပေးပါမယ်သူပြောထားတယ်နော်ငါကနင့်ကိုအဲ့ပုံပို့လိုက်တယ်အတိဟေးနေပြောသလိုငါသာတောင်းလိုက်တဲ့စိန်အေးရမွေးထားတဲ့သားလစဉ်ထောက်ပံ့ခြင်းကိုယူပြီးတော့ဟတ်ဟိုဒလန်လုံးနေမှာဆိုရင်ဟတ်ဒီလိုစစ်ကြောင်းကစစ်ကြောင်းငွေကိုလက်နက်ဝယ်ပေးမှာဆိုရင်စစ်ကြောင်းငွေကိုလိန်ထားတဲ့သူကိုဖမ်းပြီးတော့ထုတ်เสียစောက်ကြောင်းကိုမရှိဘူးဆိုပြီးတော့ငါဘွေလို့ဖိုင်လေးတစ်ဖိုင်ပို့ပေးလိုက်တယ်အတဖိုင်လေးနဲ့ပေါ့အဲ့ဒီအတဖိုင်ဟန်ငိမ့်ဦးရှိပါတော့ရောက်ပါအဲ့ဒီဗီဒီယိုဖိုင်ဟန်ငိမ့်ဦးရှိဘာကြောင့်ရောက်တာလဲငါမသိလို့မေးချင်တာဟန်ငိမ့်ဦးရှိဘာကြောင့်အဲ့ဒီဗီဒီယိုဖိုင်ရောက်သွားတာလဲအဲ့ဒါဆိုလို့ရှင့်အဲ့ဗီဒီယိုဖိုင်ဟာဟန်ငိမ့်ဦးကိုငါပေးရင်ပေးမပေးရင်စစ်ကြောင်းမှုပေးစစ်ကြောင်းမှုပေးရင်ပေးမပေးရင်မတင်ရဲဦးပေးမတင်ရဲဦးဆိုတာလဲဟုတ်လားဟောပေးရအကြောင်းမရှိဘူးအဲ့အမောင်ငါယုံတယ်နော်အတူရကိုချင်းတရားငါယုံတယ်အစ်စကြောင်းမှုဆိုတာလဲဟိုဟန်ငိမ့်ဦးဆိုတဲ့ဟာဟိုတရားတလန်းစတလန်းတန်တလန်းပေါ့ဟုတ်လားနော်ဘေးစရာစောက်ကြောင်းမှမရှိဘူးစစ်ကြောင်းမှုနေနေလဲအစ်စကြောင်းမှုနေနေမပေးဘူးဆိုရင်ငါပေးတာပေါ့ဟုတ်လားငါဟန်ငိမ့်ဦးငါဘူးလို့ဖိုင်ပြပေးတာပေါ့အဲ့ဒီ၃ယောက်ထဲမှာမပေးဘူးအဒီ၄ယောက်ထဲအဲ့၄ယောက်ထဲမှာနေတယောက်ခဲကျန်တော့အော်စီကျမနင်မပေးရင်ဘသူပေးလဲဟန်ငိမ့်ဦးကိုနင်မပေးရင်ဘသူပေးဟမ်ငါမေးကြည့်မယ်ငါ့ကိုအကျန်းဖတ်တွတ်သွင်းပြီးတော့နေရနေရပေးမှာတင်တယ်ဟဲ့လားနော်နေရပေးမှာတင်တယ်ငါ့ကိုဖမ်းမှာစီးပါအာဘာဖြစ်တာညာဖြစ်တာနော်နင်ဘယုတ်တောက်ခါနေနေရသူများယုံကြည်အောင်နင်ပြောတတ်တယ်ငါဘေးသားမှနေတဲ့ကောင်တွေကသူများပါဇက်ဖျားမှာလမ်းဆုံးတဲ့လူတယောက်မှမပါဘူးထိုင်းနိုင်ငံမှာငါ့ကိုဝိညာဉ်နှားတဲ့လူတွေဟာသူများပါဇက်ဖျားမှလမ်းဆုံးတဲ့လူတယောက်မှမပါဘူး။နင်မသိဘူးလား။ဟမ်အခုနင်စောက်ရှက်မရှိဘူး။နင်တက်တော့မစော့လားမစော့လားတော့မသိဘူး။ဒါမှမဟုတ်နင်ကရှက်ကြောနဲ့ဖြတ်ကြောဖြတ်ပြီးမွေးထားလားတော့မသိဘူး။ဟမ်နင်တက်တော့လေးတဲ့ခဏလောက်ဝင်ကြည့်ဦး။ဟလာထိုင်းနိုင်ငံမှာရှိတဲ့အမေသားသမီးတွေဟာသူများပါဇက်ဖျားမှလမ်းဆုံးပြီးတော့နင်လုံးဟလာဒလန်ကြီးစားပြောသမျှစကားကိုယုံပြီးတော့ငါ့ကိုဒလန်လို့ထင်လိုက်မယ်လို့နည်းထင်လို့လားဟမ်မိမို့
Mi mo, ni apa le? Ngah nyai ngah mesti je, ngah ti je na. Hanya usi, ngah, adi, awak sejauh ni, lain ada kong liu ngah tu ada buli kufai. Ai kong liu le, biar bila kau main kepi le, ada pecah malu le. Ala, no, sejauh sura le, biru ye cuit ni sahut lu, kau kan ada le. I think we lay me so in the door and talk about it. Lay that loop. Hey, I think I'll sit down and you'll lie you, man. Look, you know, I don't want Kalin and Mayma Shiba. There's so look. I sit down you, Malava Nesso. We are pure. We don't want a good season. Baby, man. Look, I don't say a good at now. Touch you on Palo Lumorio Lane. I'll let you know. Changeli maybe bad. So we don't want maybe. Tapi macam tu, ngah sejauh ni mah boleh, boleh orang tiri aja. Eh, tu ada buat kawan, aku beli dah tapi siapa ni? No, sejauh ni saya kawan orang tiri, no, eh, ke? Ni ada kon lulu yang kau beli beli tu, ah, ala, ni ada China kama, aku ni China lulu mah biasa, ni phone ni dah mahu dah mah. Tolong ini dah wena, lihat cawang laut cipet balar deh, bapa ma balar bulu ni, papa sasa ni soga lagi deh, no, bule dah mian, ah, jangan bule garu, biar mana deh, ay, lalu mai lalu ni, aku ye menu, ni tak kira biar mana bosan, lalu ni tak kira bido abi, ah, bule apa ni, bule, oh, bule apa ni, ni tak kira bido abi, bule apa, tak kira ni makau, bule apa ni, bule siwa ni, mana ni tak kira bido abi. Ala, ni pony ko le, pony pun dia biro ni cerau jinai dong ni, nengke bua bi, nengke ini siapa no? Di ko siapa? Ha? Nui u siapa? Ni cerau ni dong ni, nengke bua bi, ha? Atere ya jebol leu le, pilih ya jebol leu le, senai senai bati bi, teba zero baru jaru, ha? Ni cerau ni ni neng biro ni pio ke bua bi. Jangan kau ni pasang baby tu, jauh ni tak kaya dong ambil lo, no? Ni ya, lo ya, no? Nampak ni, tanya kau masih ada topu itu mah adi di dia, ni tak kaya kaya deh, tak kaya kaya video ni ya social media mah, mahu doa sayin ya, sayan ya, mahu doa topan bah, mahu doa video ni na cira su video mah, bema panam baji tada video mah, ay panam panam ni cengi lu kange deh. Nian nazo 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 so le sian le ma, pangwe ting le zai jiao xi de. Tai ma di ne di xin di ai nazo so le hao, ni di le cha ma biao neng ge. Ni ao ma ba di bai sai mu xi le so la le kang di de. Ga tian na ron ni lu bei ga su sui ji men ni hong lo. Eh, ni an ni le ma da xi de gua, ni ke le xi de. Lima dah nilai nilai ale, Asia nilai ale, salom si, ano? Salom masih dia lima, salom masih dia lima dah ni, tinjui habi doma. Nizen ni mian satu sen kongong ni dua lu dua le, ni salu baji le, ni salu sokai yang baji le. Bin lima nama, lima dong se, kau la. Lima nama, ngasih le. Mita sulai ngap. Siapa? Kobra. Kari kobra lah. Ya tu lalu ni dia ni. Lalu ni tu siapa mau buat? Macam tu. Biki ada. Oh nama cium dia ngah. Oh jenar ada nak kain ni double yang dah beli. Beli kuning kah? Tu lalu ni lalu kita ada jualu dia. Biki cek kuih biji. Bela. Tu dah jumpa lah ni. Dah macam tu. Tua. Pama sudah ni. Sangat kau dah sangat lah. Tua bah esok wah di. Pada yang mah pakan sahaja bawa tu. Tu mian ikat dia. Sao sao. Lagi lu jenis ni. Pakan sahaja bawa, lisan kau lu, di ingat lu ni nyabi lo, osi jawa ni kau masuk lo, pas kau ni biola, ni lah, minyak susu ni kau mas, pas kau ni biola, ala, nak dapat kau lah, kau, aja, macam kau beli macam, ala, minyak susu ni, Mimo, mimo, ala, no?
ชาชาตายมันเนี่ยเหม็นเหมี่ยวไปได้งาเหมี่ยวน่ะหมูเปียนี่โมนี่โลไม่มาမျိုးนี่ပြောတဲ့စကားဗါတဲ့ไลท์แท้มาล้วนตัวอ่ะအမလေးမိုက်ကရတဲ့ကျမကိုထိုင်းနေငါကိုချိန်နေတဲ့ဘယ်နေရာကိုလာခဲ့တဲ့နင်းနဲ့ငါဝမ်းဝမ်းထိုးမယ်တို့ဟာလားအဲဟိုဗါတဲ့နင်းမျက်နှာငါထိုးချင်တာတို့အဲယောက်ျားကြီးမတမင်းနေတဲ့ကြားကြားနဲ့ကျမကိုစိတ်ခေါ်နေတဲ့တက်တူကြီးနေတဲ့နင်းကိုလည်းငါဘာမှလည်းမပြောဘူးရေးလည်းမရေးဘူးငါဟာလားနင်းနဲ့ဟိုစာတလုံးတော်ဝင်မရေးဘူးဒါပေမဲ့နင်းကဟိုငါ့ကိုဟိုဖာဆန်းဆန်းကြည့်ရှုနေတဲ့ပြည်သူကိုမဆိတ်ပေးချင်တာငါယောက်ျားအိမ်မတက်မနဲ့စိတ်ခေါ်တယ်ဆိုတော့နှစ်လောက်ဖာဆန်းပြီးတော့ကြောက်စရာကောင်းတဲ့မိန်းမငါလောကမှာငါ့ဘဝမှာမကြုံဘူးသိလားမိမလောကမှာမကြုံဘူးနော်အားကြောင့်အားကြောင့်ငါသိချင်တာနှစ်ရဲ့နေဆုံးနေဆုံးဆိုပြီးတော့ပို့ချတာတဲ့ဟာကနော်ငါစဉ်းစားလေးသိချင်တယ်ဟလာငါပြောသလိုပေါ့နှစ်ရဲ့စရင်တိကြပါလေဆိုရင်စရင်စရာငါလမ်းသွားလမ်းလာကြိုင်ရတဲ့မူချားလောက်တော့အသုံးမဝင်ဘူးလို့နိုင်နေတော့သူမရှင်းပြတော့မလုပ်တာတော့ဟုတ်လားအင်းနေဆုံးလည်းနေမရှင်းပြနိုင်ဘူးဟုတ်လားအာလာပါသေးတယ်ကွာဟိုဟာလေးတော့အမောက်နှဲပါတယ်ကွာစရေးမကြီးလို့ပါတို့ညာလို့ငါလို့တော့မှပဲစာရွက်ပေါ်မှာစာတန်း၄ငါးတန်းရေးထားတာစရေးမဘယ်နှယောက်ခေါ်လာတာ၄ယောက်ဟာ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 တော့တော့တရားခေါ်တယ်တရားကိုတရားနဲ့အဲတရားကိုတရားစာတစ်လုံးရေးတရားလားခလေးကိုခေါ်ခေါ်ရတယ်ဗောအာပြီးတော့ဗာတဲ့စရေးမခ8500လဲငါတော့နေပါပြီအဲ့ရမင်းတို့ငါသားမနေတာဘယ်နေရာရလဲတရားတော့မရဘူးငါသားမနေတာမင်းတို့ဘယ်နေရာရလဲတရားတော့မရဘူးလို့တရားပြောတယ်ကားစီဘိုးတော်မှာ1500ပဲပေးတယ်တနေ့ကုန်သွားလို့အေးဘယ်နေရာရလဲတရားမပြောဘူးအေးကြက်မပြောနဲ့နော်ငါနားမနေတဲ့ကောင်အလူငွေတည်းဟာတပြားတစ်ချက်မှမရဘူးကျွန်တော်လည်းသစ္စာဆိုရအလူရဖို့လည်းမရှိဘူးမိုက်ကယ်လည်းမရှိဘူးသစ္စာလည်းဆိုသစ္စာလည်းဆိုရတာသူ့မန္တာရဖရားကြီးပြိုင်တော့မယ်လို့ဟုတ်လားအမကျွန်တော်ဒီအလူငွေကိုခိုးစားတဲ့နေ့ကိုမေကိုပြန်လိုးတဲ့နေ့အေးနော်အဲ့ဖာတယ်မအလူငွေကိုခိုးစားရင်ကိုဖေကိုပြန်လိုးတဲ့နေ့အေးမိုက်ကယ်ဟဲ့လို့အလူငွေခိုးစားတဲ့နေ့ဟဲ့သူကားလမ်းမှာကားမောက်သေးတဲ့နေ့ငါတို့အကုန်လုံးသေးသေးနေရောသေးရဲ့လားကျွန်တော်လူလူခေါင်းတွေပတ်ဆက်ယူကိုမေကိုပြန်လို့တဲ့နေ့ဟောစီလီးနဲ့လိုဝင်းတိမ်မှာတခိုးကလူဟေးလူဟေးလောက်တာဖာသမကဲငါသိချင်တာတိတ်ပြီးတော့ငါမပြောတော့နေဟန်ငိမ့်ဦးကိုဘာကြောင့်ငါငါရှိရရောက်ရတဲ့ဘူဂျူဖိုင်ကိုနေပို့တာလဲစစ်ကြောင်းလိန်ထားတဲ့ကောင်ကိုငါဆုံးမထားတဲ့ဟာဟန်ငိမ့်ဦးရှိနေဘာကြောင့်ပို့တာလဲငါသိချင်တာအဲ့ဒါပဲဖြေပေးနော်ငါဒီမှာအလုပ်ကိစ္စငါလာရှင်းတယ်နင်းနဲ့ငါထက်တွေ့ဦးမယ်ဟုတ်လားဒါဖြစ်ဆိုလေးဆိုတော့ဗျာကျောက်ကဟိုမိမိုးလောက်နာမည်မရှိဘူးဆိုတော့လေဟုတ်လားအတယောက်တွေ့ရင်တယောက်ရှေ့ပေးလေနော်အရှယ်ရဲလားအကျွန်တော်တို့ထိုင်းနိုင်ငံမှာရှိတဲ့မိသားသမီးတွေသူများပါဇက်ဖျားမှာလမ်းဆောင်တဲ့လူမရှိဘူးအုံနောက်ရှိတဲ့လူတွေအုံနောက်ရှိတဲ့လူတွေပဲဒါပေမဲ့မိမိုးနဲ့ငါပြောသွားချင်တာဟိုဘက်လေးမှာရခါးနေမှာဆင်းပါမိမိုးတပည့်ပါတို့ရလာဟုတ်လားတပည့်ပါတို့ကာလာတပည့်ပါတို့ရမိမိုးနဲ့ငါတွေ့စေချင်တာနဲ့ငါတွေ့ချင်တာနဲ့ငါပြောချင်တာလေထိုးထက်နဲ့ငါပြောချင်တာဟာလာမိမိုးငါတို့ထိုင်းနိုင်ငံကထောက်ပို့ရေးသမားတွေကနင်တို့လို့အော်စီမလွတ်လွတ်လပ်လပ်လူမခံရဘူးเนาะအဲခန်းထဲမှာမနေရဘူးเนาะငါတို့နေဇတ်နဲ့ရှေးတန်းကိုသွားတယ်စင်မြေပြင်ကိုသွားတယ်သူများအဖမ်းခံပြီးတော့အလူခံရတယ်ကော်ဆန်းတန်းရတွေမှာတဒန်းရဝဲတဒန်းရထွက်နေပူကျဲတဲ့မှာလိုက်ခံရတယ်တရားပေါ်မှာနေပူပူနဲ့အလူခံရလို့ရလာတဲ့50တရား20တိုင်းငွေတန်ကြီးရှိတယ်တန်ကြီးရှိတယ်နော်နေ့ရဲ့နေစုံနေစုံဆိုပြီးနေ့ကိုဂျိုးစီးပွားတော့နေမှာလောက်ချင်စမ်းနဲ့ကေဂျီရှယ်ထားတယ်ဗျဟုတ်ကဲ့ပါကြီးလေးကြော်ကြီးကေဂျီကိုကြီးရောက်နေပြီနင့်ရဲ့နေဆုံးအတွက်မလောက်ဆန်းပါနဲ့နင့်စီးပွားအတွက်မလောက်နဲ့เนาะနင့်ကျင်ရဲလားနင့်ကျင်ရဲလားပြောပြည်သူချွင်းတဲ့ဆောင်နင့်မခိုးရပါဘူးလို့နင့်ကျင်ရဲလားလာခဲ့စမ်းမှာတက်လာခဲ့စမ်းမှာငါရှိဦးသိလားเนาะနင့်ကိုနင့်စောက်ပြောတွေကိုယုံနေတဲ့လူသူများပါစားဖြာမှာလမ်းဆုံးတဲ့လူတွေလောက်ဖဲနင့်ကိုထောက်ခံမယ်နင့်ကိုယုံမယ်
မိုင်ကယ်လိုကောင်မျိုးမိမဒါပဲငါလည်းနည်းနည်းညံ့တယ်ကွာနင့်ကိုအစတော့ငါဟတ်တီကောင်မလေးကမဟုတ်မခံလေးပါလားအစကားပြောတာပြတ်တယ်နော်ဆိုပြီးတော့ငါတော့နည်းနည်းလေးသဘောကျတယ်လို့ဖြစ်သွားတာအခုကြမှာနင့်ဟာတကယ်ကိုကြောက်စရာကောင်းတဲ့ဖာဆန်တဲ့မိန်းမဆိုတာငါသိခဲ့ရတာနော်မိမအားကြောင့်နင့်ကိုငါနာမည်ပေးလိုက်ပြီနေဆုံးပါမိမို့ဟဲ့ဟိုလေဘာလဲနေဆုံးပါမိမို့လိုင်းဘုံမှာတချင်းတက်နေခွေးနေဆုံးတာမဟုတ်ဘူးပတ်တရာရေးဒါကြီးဖတ်တရာပါသေးတယ်ဖတ်တရာနေဆုံးပါဖတ်တရာနေဆုံးပါမိမို့ဟာတိတော့ဘုံမှာလည်းတော့နာမည်ပေးလိုက်ပြီနော်ဖတ်တရာနေဆုံးပါမိမို့ဟာတိတော့ဘုံတချင်းလေးလည်းကြည့်ပါအောင်လားတိတော့ဘုံတချင်းလေးလည်းကြည့်အောင်လို့အဲ့တချင်းလေးရွာကွာဒီမှာလေဩကိုဖေးကိုပြေးလို့လိုက်ပါလားဒီလိုဘုံမှာဟိုကနေဘုံကမငယ်ကမကောင်းကြောင်းပြောတယ်ဖာတဲ့မမဖေလို့မမမီမုန်းနှစ်ဆောင်ချိုးပြောပြောင်းပါအေးတိတော့ပါမှာတချင်းလေးရှိတယ်ဟောကိုရေးဟဆိုရအောင်ညီလေးအော်ဒီကောင်လေးကညီလေးဆိုရအောင်ဗါလေကိုဖေကိုပြေလို့လိုက်ပါလားကိုကိုကြီးလဲရတယ်ကြောင်ရတယ်မိုက်ကယ်ကမကောင်းကြောင်းပြောတယ်ဖာတဲ့မမညောင်ကအတန်လေးဝင်ရောဆိုတော့ဟိုဒီမှာနာမည်မမီမီမေးအဲ့ဒါစသားပြန်ပြောရအောင်ဖေလုံးမမမမဖေလုံးမမီမီမိုးအဲ့ဒါကြောင့်ဒါအကျဉ်းကြီးတာမဲအောင်လိုက်ပြည်သူအလေးစားခံမလားလို့အာနာသိမ်းသွားတာမအေလုံးနဲ့ဇက်သိမ်းသွားတာတွေ့တယ်ဟုတ် YouTube မှာပဲရိုက်ရိုက် Facebook မှာပဲရိုက်ရိုက် Internet မှာပဲရိုက်ရိုက်နော်ဟာလာမအားလားမဲအောင်လိုက်မအေလုံးလို့တာရိုက်လိုက်မဲအောင်လိုက်စောက်ခွက်ပေါ်မလာရင်မိုက်ကယ်ကိုပါလာရိုက်အခုလည်းအဲ့ဒါလိုပဲထိုင်းနိုင်ငံနေရဟိုဟန်ငိဦးတို့နဲ့ချိတ်ဆက်နော်စစ်ကောင်စီတရင်ပေးဒလန်နေရလှုပ်ချင်တာနဲ့နေရထိုင်းနိုင်ငံမှာယူနီယံဘလာသားမိုက်ကယ်ကိုစီကိုဘယ်သူမှဖြိုခွင်းလို့မရဘူးဆိုတာသိရတာနဲ့နေရမရရအောင်ဖြိုခွင်းမယ်ဆိုပြီးတော့နေရအာနောက်လိုက်ပါတွေကအကောက်တုလေးတွေနဲ့ပထမဦးဆုံးပေါ်ထွက်လာတယ်။မိုင်ကယ်နဲ့ကိုစီယာစစ်ကောင်စီတရင်ပေးဒလန်လုံနေပါပြီဆိုတော့ဟာတက်လာတယ်နော်။ဟာဟာဒီလိုလေးတွေဖြန့်လာတယ်။နောက်တကြောမှနင်ထောက်ဝင်လာတယ်။နေရထိတ်တိုက်ဝင်လာတယ်။ဝင်လာတော့ငါဘာလုပ်တယ်။ငါဟာမအားလာရဲ့ထောက်ပံ့ခြင်းငွေကိုယူပြီးတော့စစ်ကောင်စီဒလန်တရင်ပေးဒလန်လုံနေပါလေ။ငါဟာထိုင်းနိုင်ငံမှာထောက်ပို့ရေးပတ်စံတွေကိုခိုးပါလေ။ဟာနောက်နင်ငါရဲ့ဂုံတိတ်ခါကြာစင်းမှုဟာလာဒီကိုနင်ကျိုခွဲလာတယ်ငါတို့ယူနီယံဘရာသာကိုစီနဲ့ငါနဲ့ကိုနေပထမဦးဆုံးရန်တိုက်တယ်ပထမဦးဆုံးကိုစီနဲ့ငါနဲ့ကိုစက်ကောင်စီတရင်ပေးတလန်လို့ဟာပုံရိပ်တွေတက်လာတယ်နော်အပြီးတော့ကိုစီနဲ့ငါနဲ့ကိုငါတို့ယူနီယံဘရာသာညီကိုနှစ်ယောက်နေလို့ရန်တိုက်တယ်ဟာပြီးလဲပြီးတော့မှရန်တိုက်လို့ငါတို့ညီကိုနှစ်ယောက်ရန်မဖြစ်ဘူးဆိုတော့မှနေရငါ့ကိုစက်ကောင်စီတရင်ပေးတလန်ဆိုပြီးတော့လောက်လာတယ်ဟာလားနော်မိမိုးမိမိုးတို့မျက်ရည်20တဲ့မှားတယ်တောက်ရည်20တဲ့မိမိုးတို့မျက်ရည်20မှားတယ်တဲ့မိမိုးတို့တောက်ရည်20တဲ့အားကြောင့်နင်ရှက်တိုက်ရင်သေလို့ရတယ်နင်ဖြိုခွင်းခဲ့တဲ့လူတွေဘိုးစလုံးလည်းမကြံတော့ဘူးဘိုးနဂါလည်းမကြံတော့ဘူးဘိုးတာဘောလည်းမကြံတော့ဘူးတကယ်နိုင်ငံတော်ထိထိရောက်ရောက်လုံနေတဲ့လူတွေခေါင်းဆောင်နေဤတဲ့ကိုနင်ပတ်ပြီးတော့နင်ပြည်သူကိုဟိုအယုဒေတာကိုပြည်သူယုံကြည်မှုရော့နေအောင်နဲ့လှုပ်ခဲတယ်အနောက်ဆုံးဘသူ့ကိုလှုပ်လဲဆိုတော့နင်ဟလာຫນွေဥဆရာတော်နဲ့ခြေထောက်နဲ့နင်းနေ PDF ရဲဘော်တွေကိုနင်ဟာစနိုက်ပါထိပ်ပြီးသေပါစေဆိုရင်နင်ခြေထောက်နဲ့နင်းနေနောက်ဆုံးတော့ငါတို့ဒီကော့တူလေးအမိဘကဒါတကက်လေးစားတဲ့ဟလာစစ်ကောင်စီနဲ့ဘယ်တော့မှမညှိနိုင်မဆွေးနွေးဘူးအပြည့်ပြည့်တိုက်မယ်ဆိုတော့ငါတို့ရဲ့ဟလာအဖိုးနယ်သားမြောက်ဦးတော်မှနင်လီတချောင်းပဲပါတယ်ဆိုပြီးနေပပဆက်ဆက်နဲ့စော်ကားခဲ့တယ်နော်နေရရည်ရွယ်ချက်နေရခံယူချက်နေရလောက်ရတရားဘာကိုဥတည်နေတာလဲငါမေးခွန်းတွေထုတ်မယ်ငါမေးခွန်းတွေထုတ်နေဘာတွေဥတည်နေတာလဲနေဟာအလူခံလို့ရတဲ့ငွေနဲ့ရဲဘော်တွေကိုပို့ပြီးတော့မှစခန်းနေပို့ပြီးနေရချောက်ကန်ကျင်တယ်နင်အာနာလိုချင်တယ်နင်ပါဝါလိုချင်တယ်နင်ဒိဋ္ဌနာမနဲ့ကြီးကျင်တယ်မသိရင်ပဲကော့တူလေးအာမီဒီကနင့်ကြောက်ဟဲ့လားထူထောင်ခဲ့တယ်လို့နင့်ကြောက်လက်လက်တွေရခဲ့လို့အဲနင်ကလှုပ်ချင်တယ်နင်ကအာ
ဘယ်လက်နက်ကင်ဖွဲ့စည်းဖြစ်နေရချုပ်ကင်ရင်းနေလက်နက်ကင်ဖွဲ့စည်းလက်နက်ကင်ဖွဲ့စည်းပဲနေချုပ်ကင်အောင်နေဝင်နဲ့ထောက်ပံ့တာမဟုတ်ဘူးပြည်သူချွေးနဲ့တည်းထောက်ပံ့တာနေချုပ်ကင်စရာစောက်ကြောင်းကိုမရှိဘူးเนาะမြေပြင်မှာနှစ်ဖူးတွဲဒူးတွဲလုံနေတဲ့လက်နက်ကင်အဖွဲ့စည်းဘယ်ဖွဲ့စည်းဖြစ်ဖြစ်ဘယ်ရဲဘော်ဖြစ်ဖြစ်နေချုပ်ကင်စရာစောက်ကြောင်းကိုမရှိဘူးမိမိုးဆက်လာအားကြောင့်နေကနေဘဝဘယ်ရတက်လာလဲနေကိုနေတိတာပဲနေဘဝနေဘယ်ရတက်လာနေဘဝဘယ်ရတက်လာနေဘဝမှန်ကိုပြောမင်းနဲ့ဟမ်နေဘဝဖတ်ထရာစတာဟုတ်မလိန်တန်းချင်းမလိန်နဲ့မလိန်နဲ့ရှက်စရာမလိုဘူးကိုယ့်ရဲ့ဘဝအမှန်ကိုယ့်ရဲ့အမှန်ရုံတစ်ခုကိုယ့်ရဲ့အဲ့ဘဝအမှန်ဖြစ်ပျက်ကိုမှန်မှန်ကန်ကန်ပြောရတဲ့ဆိုတဲ့လူဟာဒါဟိုတိုက်ခါကြစရာရှက်စရာအကြောင်းမရှိဘူးနော်မိုက်ကယ်ဘဝမှာပြောပြမယ်မိုက်ကယ်နေမှာနေတော့လေဖယဲဒီလဲခိုးစားခဲ့ဘူးတဲ့ဘူဒီလဲခိုးစားခဲ့ဘူးတဲ့ကြက်လဲခိုးစားခဲ့ဘူးတဲ့ဟာလားအဟိုမှာအဖေအိမ်ကကြက်ဖတ်ကြီးတော့မှခိုးစားပြီးတော့အဖေကြက်တောင်ခိုးပြီးတော့ဘူဒီနဲ့တန်ငယ်ချင်းတွေနဲ့ခိုးစားခဲ့ဘူးတဲ့ဟာလားနော်အဖယဲဒီလဲခိုးစားတယ်ပြောင်းမှုလဲခိုးစားတယ်သူများလက်ခွင်းထဲမှာခိုးစားခဲ့ဘူးတဲ့ဟာဟာမိုက်ကယ်ရဲ့မိုက်ကယ်ရဲ့ဘဝဖြစ်သားမှုကလေငငယ်တုန်းကဟဲ့လားဘဝတို့ဘဝအေးငငယ်တုန်းကတို့ဘဝပစိုးခွေးတိုက်ပြီးတော့လေနင်နင်ဘဝဖတ်ထရမှာဘလို့စခဲ့လဲနင်ပြောပြလိုက်ဟမ်သူများအိတ်ကတ်ထဲကစောက်ဆန့်ကိုအချောင်လိုခြင်းလို့ဖတ်ထရမှာဟာဟာဟာဘလို့ဘလို့ဟမ်ဟမ်အဲ့တလူအလုတ်ကောင်းလို့ဟမ်သူများမရင်ငယ်ဘဝရောက်ပြီးတော့အော်စီရောက်သွားတဲ့ကြက်မာဟဲ့လားအော်စီရောက်သွားတဲ့ကြက်မမဟာနော်အမမိုးစမိမိုးကိုမေးကြည့်ပါအာတဲ့ဖိကစင်69ဆလာတော့ဆရာလို့အေးရဖာမပြောပြလဲဟာလာကြီးမိမိုးကိုမေးကြည့်ပါတဲ့ဖိကစင်69ဆရာလာလို့တဲ့ဟာเออเออทําไมซ่าล่ะเอ้ยคิกซิสกูจะกูซ่าล่ะยอมซ่าล่ะยอมยอมซ่าล่ะเออละพาก็ซ่าล่ะมาเสียยี้แหละติแหละจริงๆเนาะมิโมเอ้อล่ะอะจอกนี่หลูตูเหมียไอ้กัดแท้อ่ะปะสั่นโหบาเร่เปลี่ยนหน้าท่องนี่หลูตูเหมียไอ้กัดแท้อ่ะปะสั่นโหပလလေးလှမ်းပြီးတော့မှဘဇက်လေးဟယုံနဲ့အချောင်လိုချင်တဲ့မိန်းမတစ်ယောက်ကပြမဗန္နံပတ်ကြီးတင့်ပြီးတော့နေစုံနေစုံဆိုတဲ့ဘတ်သားနဲ့ချီကိုမခိုးစားဘူးဆိုရင်လက်ရှိနောက်ပွင့်မဲ့ဖယားအခုထပွင့်သွားမှာတခိုးမှာဟာလားနော်တခိုးမှာโอเคတော့အားကြောင့်မိမိုးနော်နေငါ့ကိုဒလန်လို့မတွတ်သွင်းနဲ့နော်ငါဒလန်ဟုတ်မဟုတ်နင်ပြောတဲ့အချက်လက်လေးတွေယူလာခဲ့စမ်းငါ့ကိုဝင်းရံနေတဲ့ဌာနကရွှေပြောင်းလို့တမအမေသားသမီးတွေအကုန်လုံးကငါ့ရဲ့ကိုချင်းတရားကိုတီးပြီးသားတီးပြီးသားနင်ငါ့ကိုစစ်ကောင်စီတရင်ဟိုဟန်ငိဦးခိုင်းတဲ့အတိုင်းနင်ငါ့ကိုလုံလို့ရမထင်လို့လားဟမ်ဟာငိဦးကခိုင်းလိုက်တိုင်းနင်ငါ့ကိုလုံလို့ရမထင်လို့လားအဲ့ဒါကြောင့်ပြောချင်တာဟာငိဦးရဲ့မရတော့အော်စီကြက်မဟာမိမိုးခေါ်ဖတ်ထရာမှစတဲ့ဖတ်ထရာနေစုံဖာမိမိုးဖြစ်ပါတယ်နော်နေ့လောက်နဲ့တက်မလာနဲ့တက်လားနေ့မှနေဆိုရှယ်မီဒီယာမှာနာမည်ကြီးမကလို့ဘာကဘာပဲဖြစ်ဖြစ်ငါစိတ်ဝင်စားဘူးทีละทีของพนักแลพนักของเว้ยบาเย60ดูเลยว่าได้60ดูเลยนะเนาะไม่ได้ผมจะจริงได้60เลยกันทีดาเตจาลงล่ะไม่เตจาไว้ไม่ลงเนี่ยเตจาให้ลงไปละดูเลยนี่แหละเนาะมีโมยเยยกเล็กบู้จินเสียเลยแต่มะมะโมกาเนาะဘယ်သူလိန်ွားလာလဲလို့မင်းတို့ဘယ်သူလိန်ွားလာလဲ
တော့ချိန်ပြီးခဲ့တာဘာချိန်တာလဲချိန်တယ်ဆိုဘာကိုချိန်တာလဲပြောမောင်အကိုရိုးနဲ့ပြောတာအရင်တော့ကျွန်တော်မသိမနေကိုရိုးကထိုင်းကကျွန်တော်တို့ကစင်ကာပူကဆိုအဲတော့အကိုရိုးအကောက်ကိုဒီလွှမ်းညင်ကိုဆိုတော့တော့လဲသူပဲချိန်ပြီးခဲ့တာဟာဘာဖြစ်လို့အဲအခုဘာဖြစ်လို့လဲဘာချိန်လို့ချိန်မလဲအဲပတ်စံအကျွေးမပေးမဲနဲ့အကိုလုံးဝတောင်းလို့မရအကုန်ဘလော့ပြီးတော့ထွက်ပြေးနေအကျွေးရှင်နေကိုမောင်းလဲကွာဖြစ်တယ်ကျွန်တော်ဆန်တော့အများဆုံးပေါ့အဲ့ဒါအခုအမပို့ပေးတဲ့လူကလိန်သွားလားလားဟုတ်တယ်အမပုံပို့ပေးတဲ့လူလားဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဖုန်းနံပါတ်တော့ရှိတယ်ကျွန်တော်တို့ဆက်လို့မရအမတို့ကအခုဘာမှအမတို့ကဘာမှလဲခုအခုကျွန်တော်ကမြန်မာပြည်မှာဟာတော့လိန်တော့ပဲလိန်သွားတယ်ဟုတ်ရှိပြီပေါ့နော်ဟမ်နေနေနေကျွန်တော်တို့အဲ့ဒီကျွန်တော်စင်ကာပူမှာရှိတုန်းကသူပတ်စံပြောသူမေမြလုံးခွဲပဲဟွာဖြစ်တယ်ပတ်စံလို့လို့ဆိုအဲ့လိုမျိုးကိုကတနာလို့ဆိုပြီးတော့အခုညီတောင်းလို့ဆိုအပြာအပုံပြာရှိပူပေးကြလားညီပါလေးပါတူမိပါလေးပါတယ်ညီပါပုံနေပါစောကောင်းလားညီပါပုံမိပါပုံလေးအဒီအကောက်နဲ့လားဝင်းထိုက်ဆိုတာဒီကောက်ဒီအကောက်နဲ့လားဒီအကောက်နဲ့လားဟုတ်တယ်အဲ့အကောက်ကသူမတုံးတော့ကျွန်တော်တို့ဘလော့သွားပြီးတော့အခုကလည်းကျဲစင်လေးရဲ့အချစ်ဆိုပြီးအကောက်တက်ခွင့်တာကျဲစင်လေးရဲ့အချစ်ဆိုပြီးတော့လူလိမ်မှာတခါလဲပေါ်ပြလိုက်ပဲဘလောက်လိမ်သွားလဲလဲအမရှိကဘလောက်လိမ်သွားလဲလဲအရှိကတိုင်း90လောက်ရှိတယ်တိုင်း90တွေကတော့10သိန်းတော့ online နေရှိက10သိန်း5သိန်းကွယ်တွက်လက်ရှိမှာတိုင်းအဲ့လိုမမြန်လာဘူးကွာရှင်းရလို့ရှိတယ်အကုန်လုံးကအကုန်လုံးဘယ်ငွေကိုလိန်တာလဲဘယ်ငွေကိုလိန်တာလဲချီးတာချီးတာကျွန်တော်တောင်းလိုက်နေရှိရချီးတာကျွန်တော်ရှိရလဲ30ကျော်ကချီးတာကျန်တဲ့ဆက်ဆံကသူ network ကနေကိုးထုတ်သွားခဲ့တာကျွန်တော်မသိအောင်အခြားလူတွေနဲ့လှည့်ပြီးအဲ့လိုကိုးထုတ်သွားထုတ်ပြီးမှကျွန်တော်ကတိတ်ခိုက်တဲ့အချိန်ကတော့အခုဆို3လရှိပြီသူဘလော့သွားတာဘလော့ပြီးတော့ရှောင်းနေတယ်အဲ့လိုမျိုးဒီကောင်လားဒီကောင်ဒီပို့ပေးတဲ့ကောင်လားသူဖွင့်ထားတဲ့အကောင့်ကိုကျွန်တော်ကတွေ့တယ်ဒါပေမဲ့သူ profile ပိတ်ထားတယ်အခုဖုန်းနံပါတ်လည်းပေးလိုက်မယ်အခုဆက်ကြည့်ပေးပါတချို့ဘာထိုင်းမှနေရလားအခုထိုင်းမှနေရဟုတ်တယ်ထိုင်းမှပဲဟုတ်တယ်ထိုင်းမှပဲသူကကျွန်တော်ကတော့မြန်မာပြည်မှာတော့ငါတွေ့ဘူးသလိုပဲကွာဟုတ်ဟုတ်ဟုတ်အခုတော့ရင်းရင်းနှီးနှီးကိုထိတယ်သူအလုံးချင်သူအလုံးချင်သူတတိမှပတ်စပ်မပေးလို့ဆိုသူတို့ရောပေးတယ်ဆိုဟဲ့ဟဲ့လောက်ပေးမယ်ဟာနေအောင်ဟုတ်ဟုတ်ဖုန်းနံပါတ်ဒီပါပို့ပေးထားကြည့်။ရောက်ဆက်ကြည့်မယ်။အဲ့ဒါတူအချက်လက်တွေကိုတေချာယူရအောင်နော်။နေတိုင်လာပြီးတော့နော်ငါလှုပ်ပေးလို့မှအဲ့ဒါပြီးတော့ဟိုရှော့တီရှော့ရှော့ကနေမှတရားဆွဲမှာနော်။ဒါအကူပေါ့။ဟိုအကူကဘာဖြစ်လို့ရှိရင်လူချင်းလားမှကျန်တဲ့လူတွေလည်းရှိတယ်မလီ။โอเค။โอเคလူစုထားလိုက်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 အဲ့တိုင်တဲ့လူအမဝါငါအခုကဖမ်းပြီးတော့ငါထုပလိုက်မယ်အကျန်းဖမ်းနေဖတ်တယ်ပြောပါစေရှုပ်အထွေလာကြံဖတ်တယ်ပြောတော့မိမိုးရှိရောင်းသွားလို့ဟန်ငယ်ဦးရှိပို့ခါအောင်မယ်ဒီရာမရကော့ယူလာလားမသိဘူးဟန်ငယ်ဦးရှိရောင်းတော့အဲ့ဒါတော့ကော့ယူလာလားမသိဘူးအေးမိမိုးငါခုနမတိုင်လာတယ်တယောက်တည်းဟုတ်ပဲ390လောက်လိန်ထားတယ်တဲ့လိန်မျိုးလိုက်ပြေးတာအများကြီးပဲတဲ့ငါအခုတော့ဖမ်းမယ်ဖမ်းပြီးတော့ငါထုအောင်မယ်သလားနေဖာငယ်ဦးရှိပို့တော့ငါအကျန်းဖတ်တယ်ဆိုပြီးပြောအခုငါပလိတ်နဲ့တော့တွေးလိုက်အောင်မဟာနေအောင်အခုနင်တို့တိုင်ထားတဲ့ပလိတ်ရှိငါလာတယ်လို့ဟုတ်ဆဲကဲတော့ဝါဒီလိုက်လွှင့်လို့ရလားကိုမရပါလားလိုက်စင်းလိုက်ပါไลน์เนี่ยมาไก่ให้ไล่เบเบไล่เลยฮะ